ကျွန်တော်ရဲ့စားကောင်းနံပါတ်ကတော့ရစားပါခင်ဗျဒီဇင်လေးလေးကတော့အများကြီးလည်းမတူဘူးပေါ့နော်ထူခြားတဲ့ဇလန်းလေးတို့ကျွန်တော်မြင်ပါတယ်ဗျကာရီတာကတော့ကျွန်တော်ပါပေါ့ကျွန်တော်ပျော်ပျော်နေတက်ပြီးတော့အဲတစ်ခုခုဆိုရင်စူးစမ်းတက်တဲ့အပုံစံလေးတော့ရှိတယ်ခင်ဗျဟုတ်အဲ့လိုပါကျွန်တော်ကြတော့ကျွန်တော်တို့ square ဖြစ်တဲ့တကယ်ချင်း9ယောက်ရှိတယ်တကယ်ချင်း9ယောက်မှာတယောက်နဲ့တယောက်တိုင်တိုင်ပင်ပင်ပေါ့ညှိနိုင်လောက်ပြီးတော့တရုပ်ဆောင်တဲ့ခါကြတော့ဟုတ်အများကြီးတော့ပြင်ဆင်စရာလည်းမလိုပါဘူးဗျဟုတ်ဟုတ်အခက်ခဲကတော့တော်တော်များတယ်ဗျများတယ်ဆိုတော့မှကျွန်တော်တို့ဒီကိုဗစ်ကာလလေးဖြစ်တဲ့အတွက်ကြောင့်မလို့ဟိုအချိန်တွေနေရာတွေအခက်ခဲအများကြီးလည်းရှိခဲ့တော့အများနဲ့လုံးလုံးရတာဆိုတော့ကျွန်တော်တို့အဆင်ပြေအောင်လုံးလုံးရပါတယ်ဟုတ်ဘူးဆုံးစဉ်းကြရင်ကျွန်တော်တို့ဒရိုက်တာပြောတာလေးကိုကျွန်တော်ကတရားတနေတော့ဒီလိုလိုရှိတယ်ဒီလိုလိုလုံးဆိုရင်အဲ့လိုမျိုးလေးလုံးရတဲ့အပိုင်းမျိုးရှိတာပေါ့အများကြီးတော့ညစ်စရာလည်းမလိုပါဘူးဟုတ်အဆင်ပြေပါတယ်အမှတ်တရနေနေတော့ဘာလို့တငယ်ချင်းအစ်စ်တွေရတယ်မိစစ်အစ်စ်တွေရတယ်ကျွန်တော်တို့တရားတစ်ယောက်ပျော်ရွှင်မှုလေးရကြတယ်เนาะအတွေ့အကြုံတွေအများကြီးရကြတယ်ဗျဟုတ်ဟုတ်တရားဟောပေါ့အဲတရားမွေးနေ့ရှိပြီဆိုရင်သူ Birthday wish လေးတွေ surprise လုပ်ပေးကြတော့ဟုတ်အဲအဲ့တော့ကောင်းပါတယ်ဗျဟုတ်ဒီဇလန်းတော့သဘောကျတဲ့ချက်ဆိုရင်ကျွန်တော်တို့ဟောပေါ့တချို့ဇလန်းတွေဆိုရင်ဟောပေါ့ရန်ကုန်မှာရိုက်တန်များတယ်အခုကကျွန်တော်ပြည်သူ့နေမှာရိုက်တာဆိုတော့ဟောရာသီဥတုကောင်းတာလေးကတော့ကျွန်တော်တော်တော်လေးသဘောကျပါတယ်ဗျဟုတ်ဟုတ်ဒီဇလန်းလေးကရာသမှုပေါင်းစုံပြီးတော့လူငယ်မျက်နှာသစ်တွေအများကြီးတက်ပါတယ်တရားနဲ့တရားတိုင်တိုင်မမညှိနိုင်နိုင်နေနဲ့ကျုပ်ဆောင်လာတဲ့ဇလန်တွေလေးဖြစ်တဲ့နောက်ဟိုခုနကျွန်တော်ပြောခဲ့သလိုပဲရာသာလည်းဘောင်းဆောင်ရှိတဲ့အတွက်ဒီဇလန်လေးကိုထွက်လာတဲ့ခါလေးအားပေးကြပါအောင်လို့ပြီးတော့ကျွန်တော်တို့မြန်မာသစ်တွေဖြစ်တဲ့အတွက်ကျွန်တော်တို့တခုခုမာရင်ခဲ့တာရှိခဲ့ရင်ကျွန်တော်တို့ကိုသိခံပြီးတော့ကြည့်ရှုပေးပါလို့ကျွန်တော်ဒီကနေအတောင်းဆိုပါတယ်နော်ဟုတ်အားလုံးကျေးဇူးတင်ပါတယ်